ရှင်ကနေတစဉ်ကူးစက်တဲ့ယောဂါတွေကိုကြိုတင်ကာကွယ်နိုင်ဖို့ဆိုလို့ရှိရင်ချင်းနေနေရေးလုပ်ရမယ်ချင်းကိုက်မခံရအောင်နေရမယ်ယောဂါဖြစ်ခဲ့လို့ရှိရင်တတိယရာကုတာမှုကိုခံယူပေးရမယ်ချင်းနေနေရေးစပြောတဲ့အခါမှာပိုးလောက်လန်းပေါ်ကနေစပြီးတော့နေနေတာကပိုကောင်းပါတယ်ပိုထိရောက်ပါတယ်ပိုးလောက်လန်းနေနေရေးလုပ်ငန်းစဉ်တွေပါရှိလဲဆိုလို့ရှိရင်ဖုံးတွန်လဲစစ်ထက်လောင်ထောင်မြုပ်ခွင့်ရှင်းထိပ်တဲ့အရာတွေပဲဖြစ်တယ်ECO ရေကိုလုံခြုံစွာဖုံးအုပ်ထားပေးပါ ECO မှာရှိတဲ့ရေတွေကိုတစ်ပတ်တစ်ချိန်တွန်းပြပါပန်းအိုးတွေမှာရှိတဲ့ပန်းရည်တွေကိုအပတ်စဉ်ရည်လေးပေးပါအကယ်၍ပိုးလောက်လန်းရှိတဲ့ရည်တွေမှာရည်ရှားတဲ့ဒေတာတွေမှာဆိုလို့ရှိရင်နောက်တအိုးရည်စင်းနဲ့ပြောင်းထည့်ပေးပါအလွယ်တကူမလဲနိုင်တဲ့အုတ်ကန်ကြီးတွေမှာရှိတဲ့ရည်တွေဆိုလို့ရှိရင်ပိုးလောက်လန်းတွေတီးစီနိုင်တဲ့စီးတွေကိုခတ်ပေးပါချောင်းအိမ်ရဲ့အောက်ခံခွက်လေးတွေကိုစားသက်စီတီးဆဲစီအဟောင်းနောက်မှအင်ဂျင်ဝိုင်ဟောင်းတွေကိုလောင်းထည့်ထားပေးပါပေချိန်ပေနေရာမှာအိတ်ချနှောင်ထောင်အိတ်ပါမိုးရည်တွေကျန်နေတဲ့ဆွန့်ပစ်ပစ္စည်းတွေပူခွန်တွေပလင်းခွန်တွေတာယာအဟောင်းတွေကိုမြေကြီးမှာတွင်းတူပြီးတော့စနစ်တကျမြုပ်နှံပေးပါရှင်မခိုအောင်နိုင်ဖို့ရန်အတွက်လင်းရောင်ရရှိနိုင်ဖို့ရန်အတွက်နေ့လည်နေ့ခင်းမှာပတင်းပေါက်တွေကိုဖွင့်ထားပေးပါရှင်မခိုအောင်နိုင်ဖို့ရန်အတွက်အိမ်တွင်းအိမ်ပြင်တွေကိုရှင်းလင်းရေးပြုလုပ်ပေးပါဒီလောင်ကန်ထဲမှာပိုးလောင်လန်းနေစားနိုင်တဲ့ငါးကလေးတွေကိုထည့်ပြီးတော့မွေးပေးထားပါရှင်မကိုက်ခံရအောင်ဘလို့ကာကွယ်ရမလဲဆိုရင်ဒီရောက်တဲ့ယောဂကာကွယ်နည်းတွေကကြတော့ဖြစ်နိုင်ရင်လူထူထက်တဲ့နေရာတွေကိုရှောင်ရှားပါအိပ်ဆက်တဲ့အချိန်မှာခြေနှောင်ဖြစ်အိပ်ပါနေအိမ်တွင်းကိုချင်းမဝင်အောင်လှုပ်ဆောင်ပါလုံခြုံစွာဝတ်ဆင်ပါရှင်နိုင်ဆေးတွေတုံးနိုင်ပါတယ်နေအိမ်ဝန်းကျင်ကိုတန့်ရှင်းအောင်ထားပါရှင်မကိုက်တဲ့လူဆေးလူပေးပါကိုယ်ရည်တန့်ရှင်းရေးခူးဆိုင်ပါ